ကိုရေခုနကတော့ဖျော်ဖြစ်တင်ဆက်သွားတဲ့ဒီစုတိုင်းရင်သူတိုင်းရင်သားလေးနော်ကလေးလေးတွေကလည်းပြီးတော့ခစ်စပွဲတိုင်းရင်သားရိုးရအကလာတွေနဲ့ဖျော်ဖြစ်တင်ဆက်သွားတာလေးကျေးဇူးဥပွဲအထူးပဲတင်ရပါတယ်ခင်ဗျာဆက်လက်ပြီးတော့အလှည့်ကြတဲ့အဖွဲ့နဲ့မိတ်ဆက်ပြပါဦးနော်ဟုတ်ကဲ့ကိုရေခုဆက်လက်ပြီးတော့ကျွန်တော်မဲတိုင်းကတဲ့ယဉ်ကျေးမှုအဖွဲ့ပဲဖြစ်ပါတယ်ကိုရေဟုတ်ကဲ့ပါကျွန်တော်တို့ဒီနေ့ညမှာဧည့်သည်တော်ဖြစ်လာရောက်ဖျော်ဖြစ်တင်ဆက်ပေးတယ်မဲတိုင်းကတဲ့ရှင်ကြည့်ဖို့ဖက်ကိုလည်းပဲမိရပီတို့များအားလုံးနဲ့မိတ်ဆက်အနံပေးပါတော့မယ်။ဒါကြောင့်မလို့ရှင်ပွဲလာအဲ့ဒီတော်ဒီအားလုံးကနေပြီးတော့အလှည့်ကျဖြောဖြစ်တင်ဆက်မယ်။မဲတိုင်ကတဲ့ရှင်ကြည့်ဖို့ဖက်ကိုလည်းပဲလက်ကုပ်လေးချင်းပြပြီးတော့ကြိုးဆူပေးလိုက်ကြပါစို့လားခင်ဗျာ။အဲ့ဒီတော်ပေါင်းလို့ခင်ဗျာကျွန်တော်တို့တိုင်းပြည်သားဝန်ကြီးချုပ်ကြွက်မြောက်လာပါပြီ။ဒါကြောင့်မလို့အားလုံးပဲမတ်တက်ရပေးပါရန်လေးစားစွာမြတ်တက်ရခံအပ်ပါတယ်ခင်ဗျာ။
ဒီနေ့ညမှာအေဒီရောဖြစ်လာရောက်ဖြစ်ဖြစ်စပြီးတဲ့မေတ္တာညီကိုဘုရားမြတ်ခင်ဗျာကျွန်တော်တို့ဖွင့်ဝဲအကစမှာမို့လို့အမြန်ဆုံးတော်ပြပါခင်ဗျာတိုင်းနာစုဖွဲ့မြတ်ခင်ဗျာကျွန်တော်တို့ဖွင့်ဝဲအကကမှာမို့လို့အမြန်ဆုံးတော်ပြပါ